ကျွန်တော်ချစ်တယ်လို့မှချစ်သူရှိတယ်။သူ့ကိုကျွန်တော်ချစ်နေပြီဆိုတော့သိလိုက်တဲ့အချိန်မှာကျွန်တော်မှချစ်သူရှိတယ်။ကျွန်တော်မှချစ်သူရှိတာတော့သူ့ချစ်တယ်လို့ပြောတော့မယ့်အချိန်မှာသူ့မှချစ်သူရှိတယ်။ဒီလိုနဲ့ကြည့်အောင်ဆိုတဲ့စီးတစ်ပတ်ကနေကောင်းလားမတွေ့တာကြမလားဘာလို့လုံးနေလဲတတိယနဲ့ဆိုတဲ့အကြောင်းတန်စကားတွေနဲ့နှလုံးသားတော့လောချပြီလိုက်ကလေးကနေသူ့ ချောင်းကြည့်နေတတ်တာကျွန်တော်ပါအခုချိန်မှာရှင်ဘတ်ထဲသာအထုတ်ပြေးပြီးအချစ်တူပြရရင်လေကာကြီးကနေအားအထိကျွန်တော်ချောင်းနေသိနေတဲ့သူကရှင်သူတော်ရှုပ်တာပဲလို့ပြောတော့မယ်သူ့တန်လေးရဲ့နှစ်နဲ့ချင်းကကြားရတော့ပဲမယ်နားထဲမှာခုတည်းပြီးစွဲနေတော့မယ်ဗျာသူနဲ့စားတွေ့ခဲ့တဲ့နေရာလေးဒီတစ်ခါတလေမရှိသေးပဲရောက်ဖြစ်ခဲ့သေးတယ်သူ့တန်လေးရဲ့ကြားချင်တဲ့အခါ သူဆိုထားတဲ့တခြင်းလေးတွေပြန်နားထောင်လို့သူ့ကိုတွေးကျင်တဲ့အခါဖေဖိုတွေကသူ့ပုံလေးကိုကူးကြည့်တယ်တကယ်တော့ယောက်ျားမဆန်နဲ့ကျွန်တော်ရဲ့လုပ်ရက်တွေကဒီထက်မပိုခဲ့ပါဘူးအဖြူရောင်ကအဆုံးတက်မခံဘူးလေဒီတိုင်းလေးပဲကောင်းပါလေဆိုတဲ့အတွေးတွေနဲ့ဝေးတက်တက်ဝေးရကျွန်တော်ပြေးထွက်ခဲ့တယ်မြန်မချင်းဆိုင်လာနေပြီမဲ့တယောက်မျက်နှာတယောက်မကြည့်ဘူးကြိုးခမ်းသွားကြတဲ့ဒဇင်းတွေကျွန
shiyan pangwe li de ma tu po twin ni de tan yo sin chu li wi go tu myin nai ma mla a twi de ne aim ma ya be ti ka bya li ya facebook de yauk la de tai sai mu so la tan mon 6000 jaw le ya de yauk yauk do phit nai ma ba a ri kaum ma li ya chan naw chit de kaum ma li nga phit ni ke yi ta ke lo phit ke yi ti ka bya li ye a dei be tu na le nai ma si Not to know, to say, not to know, she did.